จ้าส่งบุปเปชังอาปูบิโรมยาราบุโคนาสแตนเบอร์อาเมโรเปียวบูดังมลูราบุดีกนี่ตรุติสเตอาเมียเทรามาเซซาราบุตรุยัตติเยบุดอยดังมาในในพินผมมาสิตะกะลงว่าปิวกวยตวานในอนิทาราบุตะพี่พี่ตวาราบุเลยခင်မီတမရစတန်နက်အာမီဆိုပြီးစစ်ကောင်ဆောင်တွေတတွင်တွင်ပြောနေတဲ့စစ်ကောင်စီတပ်ဟာအာနာသိမ့်ပြီးနှစ်နှစ်ကျော်အတွင်းမှာတော့ပြိုကွဲသွားနိုင်တဲ့ဘက်ကိုတဖြည်းဖြည်းဦးတည်နေတယ်လို့ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNL ရဲ့ဒုတိယဥက္ကဋ္ဌဖြစ်သူဗိုလ်ချုပ်တာချုပ်ကြားကပြောလိုက်ပါတယ်ဆရာနာရှင်စနစ်အပါအဝင်မြန်မာနိုင်ငံတစ်ခုလုံးကိုပြုပြင်ပြောင်းလဲနိုင်မှုဟာຫນွေဦးတော်လှန်ရေးကအဓိကအခေယာကြားတယ်လို့လည်းသူကပြောလိုက်ပါတယ်TNL အနေနဲ့ကຫນွေဦးတော်လှန်ရေးမှာဘယ်လိုပူးပေါင်းပါဝင်နေပါလဲဒီအကြောင်းအပါဝင်အနာသိန်းစစ်တပ်ရဲ့လက်ရှိအခြေအနေတွေနဲ့ပတ်သက်ပြီး TNL ရဲ့ဒုတိယဥက္ကဋ္ဌဗိုလ်ချုပ်တာချုပ်ကြာကိုမြန်မာနိုင်ငံကတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာဗိုလ်ချုပ်ခင်ဗျာ2021စစ်တပ်အနာသိန်းပြီးတဲ့နောက်ပိုင်းမှာပေါ်ပေါက်လာတဲ့ဒီမြန်မာຫນွေဦးတော်လှန်ရေးအပေါ် TNL ရဲ့သဘောထားကိုပထမဆုံးသိပြသည်ခင်ဗျာဒီနေ့ကျွန်တော်တို့ဒီຫນွေဦးတော်လှန်ရေးဒါမြေပြတ်မှာရှိတဲ့ဘမအင်အားစုတွေပါလာတဲ့ခါကျတော့ကျွန်တော်ကြိုးဆိုးတယ်ထောက်ခံတာပေါ့ဒီအတွက်လည်းဒီဗမာပြည်ရဲ့နိုင်ငံရေးတစ်ခုလို့ပြုပြပြောင်းလဲနိုင်ဖို့လည်းဒါဒီຫນွေဦးတော်လှန်ရေးကအဓိကအခရာကြရတယ်ဟုတ်ကဲ့နောက်တစ်ခုကတော့ဒီပြည်မနေပြီးတော့မှထွက်ပြေးတင်းရှောင်လာတဲ့လူတွေရော TNL အနေနဲ့ဘာတွေများအကူအညီပေးနေတာရှိပါလဲခင်ဗျဒီလက်နက်ကင်တော်လှန်ရေးအတွက်စစ်တပ်နန်းတွေဘာတွေပေးနေတယ်လို့လည်းကျွန်တော်တို့သိရလို့ပါခင်ဗျတော်လှန်ရေးဆိုကြတယ်သူတို့တော်လှန်ရေးကနေရောက်လာတော့ဒါကျွန်တော်တို့လည်းဒါလက်နဲ့ကန်တော်လာတာပဲဆိုတော့လောဒါသူတို့လည်းဒီစီအစိုးရเนาะအာဏာရှင်အစိုးရတိုက်တဲ့အဖွဲ့အစည်းဆိုတော့ကျွန်တော်တို့စီရောက်တော့ကျွန်တော်ကူညီရမှာပဲဒါမှမိတ်ဆိုတော့ကျွန်တော်ဘယ်လောက်ကူညီလဲဘယ်လောက်ကူညီနိုင်မလဲဆိုတာကျွန်တော်မှလည်းတိုင်းတာတစ်ခုတော့ရှိတာပေါ့ဟောလားသူတို့တင်တဲ့လို့တင်တဲ့ပေးတယ်အဲဆေးဝါးနဲ့ပတ်သက်ဆေးကုဆံဆေးကုမယ်ရေရုပ်ဝထုကျွန်တော်တတ်နိုင်တဲ့လောက်ရှိတာလေးတွေကူညီတာကူညီမှာပေါ့အော်ပြီးတော့ယာရေးအဖြစ်လာပြီးတော့ခေါ်လုံးပဲတချို့စံဒီ CDM ပုဂ္ဂိုလ်လက်နဲ့မကင်လာနေတဲ့စံလာနေတော့ရတာပေါ့အာဒီတချို့ကြတော့တကယ်ဟိုအောက်ပြီးအောက်ရပြန်ပြီးတော့ဆင်းမယ်တိုက်ပေါ့တော်လိုင်းရေးလုံးမယ်ဆိုရင်လည်းအေးကျွန်တော်တတ်နိုင်တယ်လို့အာကူမီတယ်ပေါ့ပို့တယ်ဒီလောက်ပဲကျွန်တော်တို့ကလည်းတိတ်ကိုပြောမယ်ဆိုရင်တော့တရိတ်တော့ဒီရုပ်ပတိနဲ့ပတ်သက်ဖောက်ဖောက်တတိရှိတာလည်းမဟုတ်ဘူးတတ်နိုင်တယ်လို့ပဲဟုတ်ကဲ့အခုဆိုလို့ရှိရင်တော့လေတော်လန်ကြီးကနနစ်ကြော်တော့ရှိလာပြီဒီတော့အတွင်းမှာဘာတွေတိုးတက်မှုရှိတယ်ဘာတွေအားရကျင့်တ်မှုရှိတယ်ပြီးတော့လိုအပ်ချက်ဘာတွေရှိတယ်အဲ့ဒါနဲ့ပတ်သက်လို့လည်းသိပြရသည်ခင်ဗျဒီနနစ်ကြော်တဲ့ကာလတန်းမှာကျွန်တော်တို့ဦးတော်လန်ကြီးကြည့်တဲ့ခါကျတော့တိုးတက်မှုတော့ရှိတာပေါ့ဟိုးကျွန်တော်အားရနိုင်တဲ့အားရလောက်တဲ့တိုးတက်မှုတော့ဘယ်ရှိမလဲဒါပေမဲ့တိုင်းတာတစ်ခုတော့တိုးတက်မှုရှိတယ်ဒီနေ့ကျွန်တော်တို့ဒီစကိုင်းတိုင်းမိုးကွေးပြတော့မန္တလေးစတဲ့ဖြင့်ကျွန်တော်ဒီနေပြည်တော်နေထွက်ရန်ကုန်ဒါဟိုထိုးဖောက်ပြီးတော့လွတ်လွတ်နံတဲ့အဆင့်ထိဒါတော့နဲနောတဲ့အဆင့်မဟုတ်ဘူးလေအဲဒီထက်တော့ဟိုခုနလိုအဓိကပြည်သူလူထုရဲ့ကုငင်ပန့်ပိုးမှုပူပေါင်းပါဝင်မှုဟိုခုနဒီဘလောက်အတိုင်းတာနဲ့ကုငင်ပန့်ပိုးဘလောက်အတိုင်းတာပူတွဲပါဝင်လက်တွဲပြီးတော့ပါဝင်မှုအပေါ်အများကြီးမှုတည်တယ်ဆိုတော့အဲ့ဒါပူပေါင်းမှုကောင်းလေဒါဒီလူဦးတော်လာရေးများများသွားလေပဲအခုဆိုရင်ပေါ့လေနော်ဒေါ်လန်ရေးကနနစ်ကြော်ကြလာတဲ့နဲ့အများဒီအမျိုးသားညီညွတ်ရေးအစိုးရ NUG အပေါ်မှာအဝေဘန်နဲ့အတန်တွေအားမလို့အားမရဖြစ်တာတွေကျွန်တော်တို့ကြားနေရပါတယ်ဆိုတော့ NUG အပေါ်မှာ TNL ရဲ့သဘောထားကရောဘယ်လိုရှိပါလဲခင်ဗျအဲဒါတော့တစ်ခါလေကျွန်တော်တို့အနေနဲ့ပြောတော့တော့ခက်တာပေါ့ဒါပေမဲ့သူတို့နဲ့ကျွန်တော်လည်းထိတွေ့မှုတိတ်မရှိဘူးအဲဒီကနေ့သူတို့လုံနေတဲ့အတိုင်းအတာဒါလည်းသူတို့လည်းဟိုစောနိုင်တဲ့လောက်သူတို့လုပ်တာပဲလေအဓိကတချို့အားနှက်ချက်လည်းအများကြီးပေါ့ခုနကဒီနိုင်ငံကအကူကြီးဟိုပြပြဝဝမရနိုင်တဲ့ခါကြတော့ခုနကဒီ PDF တွေထိန်းချုပ်တဲ့အပိုင်းတွေအားနှက်မှုတော့ရှိတာပေါ့ဒီတိုင်းသားကျွန်တော်တို့အပေါ်အနာဂတ်ပြည်တော်စုအပေါ်မှာတချို့အပိုင်းတွေကတော့ဟိုခုနကမပြတ်သားတဲ့အပိုင်းတွေတော့ရှိသေးတာပေါ့ဟုတ်ကဲ့နောက်ဆုံးအနေနဲ့ဒီစစ်ကောင်စီတပ်ရဲ့အခြေအနေနဲ့ပတ်သက်လို့ရောဗာများသုံးသက်နိုင်မလဲခင်ဗျဒီအာဏာမသိမ်းခင်ကာလစစ်တပ်ရဲ့အင်အားပြီးတော့တိုက်ရိုက်ခိုက်ရေးเนาะအဲ့ဒီအခြေအနေနဲ့အခုလက်ရှိအင်အားနဲ့တိုက်ရိုက်ခိုက်ရေးရောဗာတွေများကွာခြားသွားလဲသူအာဏာမသိမ်းခင်ဟိုဘက်ပိုင်းဗမာအတ္တမတော်ဒီမြန်မာစစ်တပ်ပေါ့เนา
โอ้ไม่รู้ขอเลยเนเน่ติดขาดรอสิเดไปนี่จันทร์รู้ด้วยด่าบ่อ๋ออีอาพินดอกติดเดบ่อที่ก็อะคู่ดีอาณาติ้งเนี่ยนอกไปมาไอ้ยิงก็จันทร์อาตามาติ้งเห็นจันทร์ดีอีโอดีจะตายนะตอนนี้พ่อสิเบตรู้ยินสายนั่นเลยยินสายได้ขาดจันทร์อ่าบ่มาบีบ่มาลุ่มยูอเมียสุกันเลยที่ตาที่บ่มาสิตาเย่ไม่ตายหมู่บ่มาสิตาเย่โอ้เลี้ยงหมูยมรอจันทร์ดีตอนนี้อีอาสูบออกมาโอ้ตั้มยูมีนเดอจะเจอทิ้งร้อยมีร้อยเดียร์ใช้สิ่งเดียร์เลยบ่มาจันทร์ตองจันทร์ตุลพิจันทร์เดลัยตองจันทร์ตุเบสาดพิจันทร์ทุกพิจันทร์ไอ้มันตอนนี้มาอาณาบัติเงินจันทร์ดีเล่าไกจันทร์เอ็มเอ็นดีเอฟุนได้คิดสาดงะจีเจเบโอ้ไอ้ดงะจะบ่มาลุทุเยต่างกันดีมีมาสิตาต่างในคัสเซนไปเลยแต่ไม่อาณาเต็งเดินออกไปดิเป็นออกไปมาด่าประมาณรู้ทั่วตะเกะตะโพบอกว่าเราบอกประมาณมีอาสูบอดีเต็งด่าจันโรดีมีพยานที่ท่าบอกสุดแล้วก็คู่ประมาณสิตาเย่ลูกปงอะไรไอ้เนาะจันโรเต็งด่ามาเบ็ดยามิชูเดลูดัดเดมารินจินเดอคู่ตัวมีพยานที่ท่ามาเลยยามิชูเดมารินจินเดลูดัดเดด่าจันโรประมาณรู้ทั่วลงมาตะโพบอกเด็กดิสิตาก็แต่แกอาณาชินสิตาลุทุสิตาไม่ได้ค่ะลุงอาตบอบได้ค่ะคือสิตาเทมาเลยโอ้โหเบ็ดมาตายกันดีเบ็ดจ้ะมีอะไรจะเส้นอ่ะบ่เนาะลุงว่าคนนี้โอ้โหพี่แม่ส่วนจะส่งบุเชิงอ่ะจะส่งบุไปช่างอ่ะปูไปรอมีอะไรบ่เพราะว่าสแตนด์แบบอาร์มีดูพี่บุดังมาลุรอบดีกันนี่ตัวที่สเตอร์อาร์มีอ่ะเท่าเราไม่เสียใจหรอกบุตรุยัดตียีบุตรได้ดอกมาในนั้นพี่เนี่ยลุงมาโอ้ผมมาสิตากะลุงว่าอยู่เวทวันนั่นเลยอันนี้ท่าเราจะพี่ๆตัวว่าเราเลย